COVID-19 ရောဂါပိုးကြောင့်အလုံးလက်မဲ့ဖြစ်သွားခဲ့ရတဲ့အလုံသမားတွေလူမှုဖူလုံရေးအကျိုးခံစားခွင့်တွေကိုဥပဒေနဲ့အညီခံစားခွင့်ပြုပေးမယ်လို့အလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကထုတ်ပြန်ကြေညာပါတယ်။အလုံးလက်မဲ့ဖြစ်သွားတဲ့အလုံသမားတွေရဲ့ကျန်းမာရေးဆောင်ရှောက်မှုဆေးဘုံနဲ့ခီးစရိတ်တွေကိုတစ်နှစ်အထိတိုးမြှင့်ခံစားခွင့်ပြုသွားမှာဖြစ်တယ်လို့သိရပါတယ်။တိုးမြှင့်ခံစားခွင့်ကိုတော့2012ခုနှစ်လူမှုဖူလုံရေးဥပဒေပုံမှန်တရားအရခံစားခွင့်ပြုတာဖြစ်ပြီးအမေကြေညာတာထုတ်ပြန်တဲ့မတ်လ20ရက်နေ့ကစတင်ပြီးအာဏာတည်တာဖြစ်တယ်လို့ဆိုပါတယ်။ဒီထဲမှာဗိုင်းရပ်ကြောင့်ထိခိုက်မှုတွေဖြစ်ခဲ့တဲ့ကုန်ကြမ်းပေးကုန်ကြောယူလက်ခစားစနစ်လောက်ကိုင်းတဲ့ဆက်ယုံအလုပ်ယုံတွေဟိုတယ်နဲ့ခီးသွားလုပ်ငန်းတွေနဲ့အသေးစားအလက်စားစီးပွားရေးလုပ်ငန်းတွေပါဝင်တယ်လို့သိရပါတယ်။လက်ရှိမှာလုပ်ငန်းလက်ပတ်ဖို့ခက်ခဲတဲ့စီးပွားရေးလုပ်ငန်းတွေကလုပ်ငန်းတွေယာယီပိတ်သိမ်းတာအပီးပိတ်သိမ်းတာအလုပ်သမားရှော့ချတာတွေလုပ်နေတာပါ။ COVID-19 ဗိုင်းရပ်ကြောင့်ဆက်ယုံပေါင်း21ယုံပိတ်သိမ်းရနာခဲ့ပြီးအလုပ်သမားပေါင်း8000ကျော်အလုပ်လက်မဲ့ဖြစ်ပေါ်နေတယ်လို့သိရပါတယ်။